အားလုံးပဲတဘာဝဘေးရန်နေရဲ့လူလုတ်တဲ့ဘေးရန်နေရဲ့စတဲ့ဘေးရန်နေရဲ့အမျိုးမျိုးကနေကင်းလွတ်ကြပါစေလို့တန်စင်မေတ္တာပို့ဆုတောင်းလိုက်ပါတယ်ဒီနေ့ကစပြီးတဘာဝဘေးရန်နေနဲ့ကြုံခဲ့ရတဲ့သူတွေထိတ်လန့်ခြောက်ခြားစရာတွေကိုရင်ဆိုင်နေရတဲ့သူတွေအတွက်အသုံးဝင်မယ်ထင်တဲ့စိတ်ပိုင်းဆိုင်ရာပညာပေးလေးတွေကိုနားလည်တတ်ကျွမ်းတဲ့ပညာရှင်တွေရဲ့အကူအညီနဲ့မျှဝေပေးသွားပါမယ်ဒီနေ့တော့တယ်လီကျမ်းမာကဒေါက်တာမီရေးထားတဲ့အခုအချိန်မှာလူတိုင်းနီးပါးလိုအပ်နေတဲ့ PFA Psychological First Aid လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာရှေးဦးပြုစုနည်းအကြောင်းကိုမျှဝေပေးပါမယ်။ဒေါက်တာမီကစိတ်ပိုင်းဆိုင်ရာကနဦးကူညီဆောင်ရှောက်မှု PFA WHO ကွင်းဆင်းလုပ်သားများအတွက်လမ်းညွှန်စာအုပ်တွေကိုညှိနှိုင်းထားပါတယ်။ PFA ဆိုတာတက်ကျွမ်းနားလည်တဲ့ပညာရှင်တွေပဲလုပ်လို့ရတဲ့အရာမျိုးမဟုတ်ပါဘူး။ပညာရှင်တွေမကပဲစေတနာဝန်ထမ်းတွေအရေးပေါ်ကယ်ဆယ်ရေးဝန်ထမ်းတွေအပြင်ပြည်သူလူထုအချင်းချင်းလည်းပေးလို့ရပါသေးတယ်။မှန်ကန်တဲ့နည်းလမ်းနဲ့ပေးနိုင်ဖို့တော့လိုအပ်ပါတယ်။ PFA ဆိုတာဖြစ်ရဆိုးနဲ့ကပ်ဘေးတစ်ခုခုကြောင့်လောလောလတ်လတ်ထိခိုက်ခံစားနေရတဲ့သူတွေကိုဖေးမကူညီပေးဖို့ရည်ရွယ်ပါတယ်။လူလုတ်တဲ့ဘေးရန်တွေရဲ့အပြင်အခုလိုတဘာဝဘေးရန်တွေရဲ့ဖြစ်ရဆိုးတွေကိုကိုယ်တိုင်ကြုံတွေ့ရသည်ဖြစ်စေတဆင့်မြင်ရကြားရသည်ဖြစ်စေကျမတို့မှာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာထိခိုက်နာကျင်မှုတွေဖြစ်ပေါ်ခံစားကြရပါတယ်။အဲဒီလိုအရေးပေါ်အခြေအနေတွေမှာကျမတို့အနေနဲ့လူသားဆန်တဲ့အထောက်အပံ့အကူအညီပံ့ပိုးမှုတစ်ခုခုပေးလိုက်တာကို PFA လို့ခေါ်ပါတယ်။လက်တွေ့ကျတဲ့ထောက်ပံ့မှုကိုလည်းဆိုလိုပါတယ်။ Look အရေးကြီးဆုံးအခြေခံအချက်တစ်ခုကတော့လုံခြုံရေးပါ။အရင်ဆုံးဒီကပ်ဘေးကနေလွတ်မြောက်တဲ့သူတွေကိုဘေးကင်းလုံခြုံရာကိုရွှေ့ပြောင်းပေးပါသူတို့မှာအရေးတကြီးဘာလို့အပ်နေတယ်လဲဆိုတာကိုမြင်အောင်ကြည့်ပါရေလိုအပ်ရင်ရေတိုက်ပါအဝတ်အထည်လိုအပ်နေတယ်လို့ထင်ရင်ဒါကိုအရင်ဆုံးဖြည့်ဆည်းပေးပါစားလောင်နေတယ်လို့ထင်ရင်စားစရာကိုထောက်ပံ့ပေးပါမျက်စိနဲ့မြင်ရတဲ့ပြင်ပထိခိုက်ဒဏ်ရာရနေရင်ကုသမှုပေးနိုင်တဲ့နေရာတွေကိုပို့ဆောင်ပေးပါကနဦးပြုစုဆောင်ရှောက်ကုသမှုပေးပါအလွန်အမင်းထိခိုက်တုန်လှုပ်နေတယ်လို့ထင်ရင်စိတ်တည်ငြိမ်အောင်ကူညီပေးပါကိုမိတ်ဆက်ပြီးတော့ကိုကသူ့ကိုကူညီပေးမဲ့သူဖြစ်တယ်ဆိုတာကိုယုံကြည်လာအောင်ရိုးရိုးရှင်းရှင်းနဲ့တိတိကျကျလေးမိတ်ဆက်ဖို့လိုပါတယ်ဒီနေရာမှာအတင်းအကျပ်မေးမြန်းတာမျိုးကြုံတွေ့ရတာတွေကိုပြောပြခိုင်းတာမျိုးကိုရှောင်ပါကာယကံရှင်ကမပြောပြချင်ဒီတိုင်းပဲထားပါငိုနေတဲ့သူဆိုရင်လည်းမငိုနဲ့တိတ်တိတ်လို့ပြောမယ့်အစားသူ့ကိုငိုခွင့်ပေးပြီးကိုကစိတ်နေပေးခြင်းကလည်းကူညီရာရောက်ပါတယ်Listen ပြောပြလာတဲ့အခါသူ့ဘက်ကသူကြုံတွေ့ဖြစ်ပျက်ခဲ့သမျှကိုရင်ဖွင့်တဲ့အခါမှာလဲဂရုတစိုက်နဲ့နားထောင်ပေးပါဖြတ်မမေးပါနဲ့ဝေဖန်တာကဲ့ရဲ့တာတွေမလုပ်မိပါစေနဲ့ကံကောင်းလို့အသက်ရှင်တာဆိုတဲ့အပြောအဆိုမျိုးမပြောမိအောင်တတိထားပါကိုတယောက်တည်းဖြစ်တာမဟုတ်ဘူးလူတိုင်းကြုံနေရတာဆိုတာမျိုးငိုနေလို့လည်းပြီးသွားမှာမဟုတ်ဘူးစတဲ့ကရုဏာဒေါသောနဲ့ပြောဆိုမှုမျိုးကိုရှောင်ပါစာနာမှုနားလည်မှုနဲ့နားထောင်ပါ link ချိတ်ဆက်ပေးပါသူတို့ရဲ့အခြေခံလိုအပ်ချက်တွေစိတ်ပိုင်းဆိုင်ရာတည်ငြိမ်အောင်ကူညီပေးတဲ့အခါသူတို့ကိုလိုအပ်တဲ့လူမှုကူညီရေးအထောက်အပံ့တွေနဲ့ချိတ်ဆက်ပေးတာမိသားစုဝင်ဆွေမျိုးတွေနဲ့ဆက်သွယ်နိုင်အောင်ကူညီပေးတာဘာသာရေးအတိုက်အဝန်းနဲ့အဆက်အသွယ်ရဖို့စတဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုပေးဖို့ချိတ်ဆက်ပေးဖို့လိုအပ်ပါတယ်ဘေးသင့်တဲ့သူအချင်းချင်းဖြစ်ရက်ကိုကြုံရသူအချင်းချင်းဖေးမနိုင်အောင်ကူညီပေးပါဆယ်ကျော်သက်အပါအဝင်ကလေးတငယ်တွေကျန်းမာရေးပြဿနာရှိသူတွေမတန်ဆွမ်းသူတွေနဲ့ခွဲခြားဆက်ဆံခံရနိုင်ခြေရှိသူတွေထိခိုက်ခံစားလွဲသူတွေကတော့အထူးဆောင်ရှောက်မှုပေးဖို့လိုအပ်ပါတယ်တခြားသူတွေထက်ချင်းကပ်ရမယ့်ပုံစံချင်းသာမကအကူအညီပေးရမှလည်းကွဲပြားချက်တွေရှိပါတယ်တကယ်တော့ PFA ဆိုတာဒီထက်ပိုပြီးတော့ကျေပြတ်ပါတယ်လှုပ်ဆောင်ရမယ့်အချက်တွေတင်မကပဲသတိထားရမယ့်အချက်တွေလည်းများပါတယ်။ဒါအပြင်လိုအပ်သူကို PFA ပေးရင်ကိုယ်တိုင်လည်းအနားယူဖို့အချိန်ပေးဖို့လိုအပ်တယ်ဆိုတာကိုလည်းသတိရပါ။ခြေကုန်လက်ပန်းကျတာမျိုးမဖြစ်အောင်ကိုလုံနိုင်တဲ့အတိုင်းအတာအထိပဲအကူအညီပေးပါ။ပြဿနာအားလုံးကိုဖြေရှင်းပေးဖို့တာဝန်မရှိကြောင်းကိုအမှတ်ရပေးပါ။မိမိကိုယ်တိုင်အပြင်မိမိရဲ့လုပ်ဖော်ကိုင်ဘက်တွေကိုလည်းဂရုစိုက်ပါအနားယူဖို့တိုက်တွန်းပါဖြစ်နိုင်မယ်ဆိုရင်တော့
နောက်တစ်နေ့တာမိမိရဲ့လုပ်ငန်းစဉ်တွေပြန်မစခင်အချိန်ယူပြီးစိတ်ရောကိုယ်ပါအနားပေးပါဒါမှသာလျှင်ကျမတို့အချင်းချင်းကူညီဖေးမခြင်းလုပ်ငန်းစဉ်ကိုရေရှည်လုပ်နိုင်မှာဖြစ်ပါတယ်ကျမတို့မှာကျမတို့ပဲရှိတယ်မဟုတ်ပါလားချစ်တို့ဒီဗဟုသုတတွေကိုကိုယ်တိုင်လဲနားထောင်လိုအပ်မယ်ထင်တဲ့သူတွေစီကိုလည်းပြန်ပြီးတော့မျှဝေလိုက်ပါနော်ဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်ပါရစေပြန်မဆုံးနိုင်သေးခင်အာတင်ထားကြမယ်နော်